ไม่สูงค่ะเอาตัวบันนักสักคนยันในการในซาเตนลาเกเดติตเซนนักสักคนเสสิยาโซลูชันอะคูยันในโซลูชันตลาดจอลาวชิลาบีพี่บาร์เลยติตลาดจอลาวชิลาบีพี่เดติตเซนนักสักคนเสสิยามาโซลูชันไต้หวันเอชเนบลูชิลาไหนมั้ยปีโลชิ่งติไต้หวันด้วยมาอ๋อบาร์เรพี่ตัวแค่เลยตลาดจ่าด้วยมาปีดูด้วยอ๋อปลูรีจงด้วยเนี่ยเลยสุรากูจันโรสซึนุยตัวมาพี่บาร์เลยติซึนุยป่วยมากรอติชันตโนเซมยามาไปเอดีดานังเซียงหนุ่มกูเพ็กคอร์ทาบาร์เลยจันโรก็รอใจเซียงแรงบาร์มาสุนค่ะฉันน้องก็รอมยามาไว้เอดีดานั้นใส่หนุ่มเพียบไปเลยโอเคปะดีปฐมาสองนี่แน่บ่เนาะฉันน้องด้วยดีตะเซนนะสักคนสิสิยาตะลาปี่ลาบีสุรอดีตะลาด้วยมาบ่เนาะบาริพิจตัวแค่เลยสุราบ่สี่เอเชนี่เลยดิบลูชี่เลยสุราเลยเอ้ยอะไรแน่ฉันเล่าเพียบๆไปละเปียอ๋อโอเคปะดีตีตะเซนนี่คนสิสิยาบ่เนาะซาตินลาได้อธิกอยู่เฉยเจ้าของบอกยามเลยส่วนบ่ဒီအတိကတော့စစ်အာဏာရှင်အမြင့်ပြတ်ချိန်မုံရေးပြီးတော့ဒီငွေအွန်လိုင်းငွေကြေးလိမ်နေမှုပပျောက်ရေးအဓိကတော့ဂျာပန်ဆိုတဲ့ဟာပေါ့နော်ဒီရဲ့စစ်စင်ရေးအတိကယူရချက်ကဒီဟာတွေနိမ့်နှင်းဖို့ဆိုပြီးတော့ထွက်ပေါ်လာလေပေါ့နော်ဒီတစ်ခွန်နစ်ခွန်စစ်စင်ရေးပေါ်ဆောင်တာကတော့ညီတော်မဟာမိတ်တုံးဖော်လို့ပြောတဲ့ AA ရခိုင်တပ်တော်ပြီးတော့ DNA တအမ်းဘလောက်အမျိုးသားလူမျိုးရေးတက်မတော်ပြီးတော့ဒီ MNDA ကိုကန့်တက်တည်းရေပေါ့เนาะဒီသူတို့ကနေပြီးတော့စပြီးတော့ပေါ်ဆောင်လာတဲ့စစ်စင်ရေးပေါ့အတိကတော့စဖြစ်လုံးကဆိုရင်အားလုံးလည်းသိတဲ့အတိုင်းပဲအတိကတော့ဒီကိုကန့်ဒေတာအထူးဒေတာတက်ပေါ့เนาะလောက်ကိုင်းကုန်ကျန်းမြို့နေပေါ့အဲ့ဒေတာပေါ့เนาะဒီကိုကန့်ဒေတာဆိုတာလည်းကျွန်တော်တို့ဒီ2008ဖွဲ့စည်းပုံရဲ့အခြေခံကိုကနေပြီးတော့ပေးထားတဲ့ဟာပေါ့เนาะဒီကိုကန့်ကိုပိုင်အုပ်ချုပ်ခွင့်ရကိုကန့်ဒေတာဆိုတာအဲ့ကနေစပြီးပေါ်လာပေါ့เนาะအဲ့ကနေစပြီးတော့ဖြစ်လာတဲ့တိုက်ပွဲကအဲလောက်ကင်ကနေစလာတဲ့လောက်ကင်တကြောပေါ့နော်ဒီပြီးတော့ဒိန်နီပေါ့ဒိန်နီမြို့နယ်ထဲကိုမြို့တွင်းပေါ့နော်ပေါ်ဆောင်မှုတိုက်ပွဲတွေဖြစ်လာတဲ့ရှမ်းမြောက်တခွင်ပေါ့တဖေးဖေးနဲ့ခြေခြေလာပေါ့နော်ဒီလောက်ကင်ကိုကန့်ဒေတာအထူးဒေတာပြီးရင်ဒိန်နီပြီးတော့ဒီနောင်ချိုဒီပေါ်လာရှုအဲ့တဖေးဖေးနဲ့ကျွန်တော်ဒီပြက်လာပေါ့နော်အဲ့ဟာတွေကစစ်ဒီတွေကတဖေးဖေးကြီးလာတဲ့ဟာတွေတွေ့ရတယ်ဗောနော်တီရဲ့နေမီမာကဒီညီနောင်မဟာမိတ်တုံးဖို့အပြင်ကျွန်တော်တို့မဲတန်းရှိနေတဲ့လက်နက်ကင်တိုင်းဒါလက်နက်ကင်ရကချင်တက်မတော်ဗောနော် KIA ဗောနော်ပြီးတော့ SSPB လည်းရှိရဲအဲအဲ့နေမီတွေမှာဖြစ်နေတာဗောဒီတိုက်ပွဲအခြေအနေကတော့လက်ရှိမှာတိုက်ပွဲကလည်းတဖြည်းဖြည်းနဲ့တော့သူကြီးလာတယ်အခုဆိုရင်နန့်ခမ်းမူဆယ်ဖက်ကတော့တိုက်ပွဲအခြေအနေကအရန်ကိုပြင်းထန်တဲ့နေရာတွေဖြစ်လာတယ်ဗောနော်ဒီဒီကတော့နေဆက်ကုံတွေရေးလမ်းကြောင်းတကျော်ဖြစ်နေတဲ့တိုက်ပွဲပေါ့ခုကတော့ဟုတ်ကဲ့ဒီညမှာကြည့်မယ်ဆိုလို့ရှိရင်ဒီတချို့တိုက်ပွဲဖြစ်ပွားတဲ့နေရာတွေကလည်းဒီတခြားတိုင်းဒါလက်နက်ကင်တွေပေါ့နော်ခုနပြောရသလို SSPB တို့ပြီးရင် KIA တို့အဲ့နေရာမှာလည်းတိုက်ပွဲဖြစ်ပွားတယ်ဆိုပေမဲ့လည်းဒီအဲ့နေရာတွေက data တွင်လှုပ်ရှားနေတဲ့လက်နက်ကင်တွေကတော့တစုံတရာအခုချိန်ထိတော့တုတ်ပြတ်မှုတော့မရှိသေးဘူးပေါ့နော်အင်းဒီဆက်လက်ပြီးတော့ပေါ့နော်ဒီတိုက်ပွဲဖြစ်တဲ့နေရာတွေကရောအဓိကအများဖြစ်ကတော့ဒီတရုတ်နယ်ဆက်လည်းဖြစ်တယ်ပေါ့နော်ဒီတရုတ်နယ်ဆက်မှာဆိုလို့ရှိရင်တရုတ်တွေကလည်းအများတန်းစီးပွားရေးနဲ့ချက်နေတဲ့နေရာတွေချဲ့ထွန်နေတဲ့လူတွေဖြစ်နေတဲ့အတွက်ကောဒီအခုတိုက်ပွဲဖြစ်ပွားတဲ့နေတဲ့နေရာကဒီတရုတ်နယ်ဆိုလို့ရှိရင်ဒီရဲ့တရုတ်စီမံကိန်းတွေဆိုဘယ်လိုတွေရှိနေမလဲဘာတွေရှိနေမလဲပေါ့နော်အဓိကဖြစ်သွားတဲ့နေရာတွေကဒီမြန်မာတရုတ်ကုန်တွယ်ရေးစုံပေါ့နော်အဓိကအချက်ချာကြတဲ့နေရာတွေဖြစ်တယ်ဒီမူဆယ်ပေါ့နော်ဒီကုန်တွင်းကုံချကုံဖြစ်တဲ့နေရာပြီးနေဆက်ပေါက်တွေဖြစ်တဲ့နေရာပြီးတော့ကျွန်တော်တို့ပြောနေတဲ့ BRI ခေတ္တပိုလန်စီမံကိန်းကြီးရှိတဲ့နေရာပေါ့နော်ဒီလမ်းကြောင်းတွေစီမံကိန်းတွေရှိတဲ့လမ်းကြောင်းတစ်ဖွဲ့မှာဖြစ်တယ်ဒါပေမဲ့ဒီလက်ရှိစစ်ရေးအရာဆိုရင်ဒီစီမံကိန်းတွေကငြိမ်သွားလားဆိုတော့ငြိမ်သွားပေါ့နော်စီမံကိန်းတွေကဆက်ပြီးလှုပ်တာရှိတယ်နောက်ထပ်တစ်ခုကဒီပေါ်နေမေဆိုရင်ရေကားတာတွေဒါကအားလုံးကတရုတ်စီမံကိန်းတွေပေါ့နော်အများဆုံးရှိနေရနောက်ဆက်တစ်ခုကကြောက်မီးတွေတူးဖော်တဲ့ဟာတွေကဒီနယ်ဆက်တကြောမှာရှိတယ်ဒါပေမဲ့လည်းဒီရဲ့စီရေးပြင်းထန်နေတဲ့ဒီစီမံကိန်းကတော့တစ်ဖက်မှာလေးလာတိရတလောက်မြေပြင်ပြောပြချက်ကတော့စီမံကိန်းတွေရက်သွားတာတွေတစ်ခုမှမရှိဘူးပေါ့နော်ဒါမှမဟုတ်တိုက်ပွဲတွေကဖြစ်တယ်ရတော့တွေ့ရပေါ့နော်ဒီရဲ့လမ်းကြောင်းကတော့ဒီရဲ့ကုန်တွယ်ရေးစုံတရုတ်မြန်မာကုန်တွယ်ရေးနယ်ဆက်တကြောမှာဖြစ်နေတဲ့လမ်းပေါ့နော်ဒါကြောင့်ဒီအထိခိုက်တွေကတော့များတယ်ပေါ့နော်အခုဆိုရင်လမ်းကြောင်းပိတ်တာတွေဖြစ်လာတယ်ဒီကုံတွေရေးလမ်းကြောင်းကအခုဆိုရင်ဒီညီနောင်တုံးဖော်ကလည်းထုတ်ပြန်လိုက်တယ်တိန်နီကိုတိန်နီရဲ့ဒီနတ်မတူချောင်းကိုတိန်နီ
น้ำดูเช่าหมดเนาะตีตาท้าหมดเนาะไอ้หลานเลยนี่เนาะผิวแก่เลยปีจีนตีตาท้าเลยทุกรอบจีนยาแท้ธรรมป่าหมดเนาะตีสักกองสีแล้วเจ้าหูไปพูดด้วยกองบอลเนาะยึดขาเตะเลยแล้วเจ้าเอ็งอาพี่แล้วเจ้าปีเตะอันนี้เนี่ยตีฮาริโอผิวไล่เตะจวบเปียกเนาะแต่แม่ไอ้หนึ่งเนี่ยแสดงว่าท้าเรากองแรงเราตัวลงไม่ยากหรอกเนาะแต่พักการเลยตีแรงเนี่ยตัวลงไม่ยากเว้ยเนี่ยแต่จะชาแร่ตัวแรงในชีพหมดเนาะอ่ะคุ้มส่วนเนาะไม่น่าพักกูตัวนี่เลยหาเลยเลยชีบอ่ะเนาะพยายามดีการเลยอะไรไม่น่าพักกันในตัวอะไรปีอ่ะตียกปีกงพิซซี่เลยไม่น่าพักกันทุกเดือนเลยพักกันในทุกเนี่ยเลยชีบแต่ไม่ตียกพักกันเลยตัวเดียร์เลยนี่แหละเนี่ยตัวทุกเนี่ยชีบอ่ะแต่เจ้ากงโดยยี่แหล่งจังว่าเราแต่พักมาตีเนี่ยมีมาชีเนี่ยเลยลูกสาวเนี่ยเลยหลุดเราไปตัวไปไหมแต่พักมาเรากงโดยยี่เราลูกเนี่ยเราชีบอ่ะซีมันก็ยังเนาะยัดตัวล่าสุดแล้วไหมไม่ยัดตัวแต่เดี๋ยวเราเนี่ยมีเพียงอ่ะตัวยาเลยแต่ที่เชื่อได้ส่วนเนาะซีมังเกมันยัดไซน์นัวได้อยู่บ่เนาะลูกนี่ต้องบ่โอเคเปียดีพี่รู้ชินดีซีมังเกงอะไรบ่เนาะBRI ဆိုတဲ့ဒီပိုခစ်တဲ့ပိုလန်ခင်းဆိုတဲ့စီမံကိန်းကလည်းအခုချိန်ထိလည်းရပ်သွားခြင်းလည်းမရှိပဲပြီးလို့ရှိရင်တရုတ်အစိုးရဘက်ကနေလည်းတစုံတရာတုံ့ပြန်ပြီးတော့ထုတ်ပြန်လာတာလည်းမရှိသေးဘူးပေါ့နော်ပြီးလို့ရှိရင်ဒီစီမံကိန်းကလည်းဆက်လက်ပုံမှန်တွားနေတာတွေလည်းတွေ့ရတယ်ပြီးလို့ရှိရင်ခုနကပြောရသလိုဒီလမ်းပိုင်းတွေပြည့်စည်သွားတဲ့အချိန်မှာကျွန်တော်တို့ဒီ P2 တွေအတွက်ပေါ့နော် P2 တွေတစ်ဖက်ကြည့်မယ်ဆိုလို့ရှိရင်တို့တို့ကုံတွယ်ရေးတွေလမ်းပိုင်းဆိုင်ရာတွေပြည့်စည်သွားတော့တို့တို့တွေအတွက်လည်းဒီကုန်တင်ပို့မှုနေရာမှာရောအဲ့အရာတွေလည်းကြန့်ကြာတယ်ပြီးလို့ရှိရင်ကုန်တင်ပို့လို့များတဲ့အခါမှာဒီကုန်စည်းနှုန်းတွေမြင့်တက်သွားတာဒါတွေလည်းရှိရပေါ့နော်တချို့ဆိုလို့ရှိရင်ကုန်စည်းနှုန်းတွေအရင်မြင့်တက်သွားလို့တနေ့စာဝင်ငွေနဲ့ရှာမစားနိုင်တော့ပဲအဲ့လိုမျိုးတွေဖြစ်တယ်လို့ပဲစားတောက်နေကြတာအဲ့အရာတွေလည်းကြုံတွေ့နေရပေါ့နော်ဟုတ်ကဲ့ပါဒါတော့ဒီကျွန်တော်တို့ရဲ့ဒီနေ့ရဲ့စစ်ရေးအခြေအနေအချင်းချုပ်ဖြစ်ပါတယ်ပေါ့နော်ဒီတလအတွင်းမှာဖြစ်သွားတဲ့ဒီစစ်ရေးပေါ့တစ်ဖက်မှာကျွန်တော်တို့ဆက်လာကြည့်မယ်ဆိုလို့ရှိရင်ဒီစစ်ရေးကြောင့်ပေါ့နော်အထက်ခတ်အနစ်နာဆုံးလို့ပြောရလို့ရှိရင်ကျွန်တော်တို့ P2 တွေဖြစ်ကြ P2 တွေကကြားထဲကနေခံနေပြီးတော့မြေစာပင်လို့ဖြစ်နေကြပေါ့နော်ဒီစစ်ကောင်စီကနေလည်းလေရင်နဲ့ပုံကျဲတယ် P2 တွေရှိတဲ့နေရာကိုပုံကျဲတယ်ဒီမဟာမိတ်ဖက်ကနေကနေလဲဒီ P2 တွေရဲ့နေအိမ်ထဲမှာနေပြီးတော့စစ်ကောင်စီကိုတိုက်ခိုက်တယ်ဒီလိုနေဖြစ်နေတဲ့အချိန်မှာဆိုလို့ရှိရင် P2 တွေကကြားထဲကနေပြီးတော့မြေစာပင်လို့ဖြစ်နေတယ်ဘယ်လိုပြေးလို့ပြေးရမလဲမသိဘူးဘယ်လိုဖြစ်ထွက်ပြေးရမလဲမသိဘူးပေါ့နော်တခြားနေရာမှာရှောင်နေတယ်ရှောင်နေလဲစစ်ကောင်စီကနေပြီးတော့သူတို့ကိုပဲဥတီပြီးတော့တိုက်ခိုက်တာလို့ရှိရပေါ့နော်ကျွန်တော်တို့ဒီရှမ်းတနော်စင်ကနေဒီမျိုးတိရှိချက်အရဆိုရင်ရောဒီ P2 တွေတည်ဆုံမှုဘလောက်ရှိနေလဲထိခိုက်တံရရှိမှုကဘလောက်ရှိနေမလဲပေါ့နော်ပြီးလို့ရှိရင်အခုရော P2 တွေကစစ်ဘေးရှောင်တွေကဘယ်လိုမျိုးနေထိုင်နေရလဲဆိုတာရောအဲ့ဒါလေးတစ်ချက်လောက်ပြောပြပါလားဗျဟုတ်ကဲ့အခုဒီတစ်တုံရနစ်ခွန်စစ်စင်ရေးဖော်ဆောင်လာတာကတော့မြို့တွင်းတိမ်ပွဲဆိုတဲ့ဟာပေါ့နော်အခုဆိုရင်မြို့တွေအားလုံးကိုသူကတိမ်ပိုက်ဖို့အတွက်ဒီဟိုလှုပ်ရှားလာတယ်ပေါ့နော်ဒါကမြို့ပေါ်ကလူတွေကထွက်ပြေးဖို့ခက်ခဲလာတယ်ပေါ့နော်အတိအကတော့အရင်တော့ဆိုရင်ဒီနေမီကတခြားဝေးတဲ့နေရာတခြားကျေးရွာတွေမှာတိုက်ပွဲဖြစ်ခဲ့ဖြစ်နေဆိုရင်သူတို့ကမြို့ပေါ်တက်ပြီးတော့ပြေးတယ်ဒါစစ်ဆောင်လို့ရတယ်ပေါ့နော်ဘယ်ပြောမှလဲသူတို့လုံခြုံတယ်ပေါ့အခုကမြို့ပေါ်မှာဖြစ်နေတဲ့လူကဘယ်ကိုပြေးလို့ပြေးရမှန်းမဖြစ်တဲ့အတွက်ဖုံကြီးကြောင်းတွားလဲလက်နက်ကြီးကဘယ်ချိန်မှထိတော့မှမသိအဲ့မျိုးတွေဖြစ်လာပါတော့စစ်ဆောင်အတိကတွေ့ရတာကတိန်နီမြို့ကျောင်းခန်းဖုံကြီးကျောင်းမှာစစ်ဆောင်တဲ့လူတွေပေါ့နော်လီကနေပုံချဲကြတာလားရောတောက်ပြီးတော့လက်နက်ကြီးတွေရောအဲ့ကျောင်းမှာပြစ်ကြလို့အရက်သားစစ်ဆောင်ရက်သားတည်ဆုံးတာကလီရောက်တော့တွေ့ရတယ်ပေါ့နော်တိရတယ်ပေါ့နော်ဒါကြောင့်စစ်ဆောင်တွေကစစ်ဆောင်တွေဘဝမှာတော့မလုံခြုံတော့တဲ့ဘဝဖြစ်သွားတယ်မြို့တွင်းဖြစ်တဲ့သူကအိမ်မနေတဲ့ပေချိန်မှာတည်ရမယ်မသိဖြစ်သွားတယ်ပေါ့နော်မြို့တွင်းတိုက်ပွဲကတိန်နီကအထိနာဆုံးဖြစ်ခဲ့တယ်ပေါ့နော်ဒါအခုဆိုရင်လည်းနန့်ခန်းဆိုရင်လည်းဒီလိုက်ပဲအိမ်မနေရင်နဲ့အိမ်မတော့မှမလုံခြုံတော့ပေါ့နော်ဒီလေစစ်ရေးပူပြင်းလာလေးလေးတစ်ဖက်ကလည်းအကြဆုံးများလာလေးရင်တော့သူတို့နောက်ဆုံးခံတတ်နေလေလေရင်နေနဲ့ပုံကျဲတာတွေလှုပ်လာတတ်တယ်ပေါ့ဒါကတော့အခုတည်းကမြောက်ပိုင်းစစ်စင်ရေးလမ်းကြောင်းမှာတွေ့နေရတာပေါ့နော်လေရင်နဲ့ပုံကျဲတာတော့အဆိုးဆုံးပဲပေါ့နော်လူတွေကိုထိတယ်ပြီးတော့ဘယ်ကလာမှန်းလက်နက်မှန်းမသိလက်နက်ကြီးမှန်းမသိအဲ့ထုတဲ့အဟအရာတွေပေါ့နော်နေလေထုညလေထုဆိုတော့လေရင်ဆိုနေအဲ့လိုမျိုးပဲပြက်တယ်ပေါ့ဒါကြောင့်ဘီတူတွေကထိခံတယ်ပေါ့ဒီတစ်ခွန်နှစ်ခွန်စစ်စင်ရေးရဲ့တလကျော်ကာလမှာရန်တန်တော်စင်ရဲ့ကောက်ယူထားတဲ့တည်ဆုံးမှုအရဆိုရင်အယောက်90နီးပါးပေါ့တည်ဆုံးတာဒါကကောက်ယူထားတဲ့အချက်လက်ပေါ့နော်ဒါမြို့ပေါ်မှာအခုဖြစ်နေတဲ့မြို့ပေါ်မှာဖြစ်နေတဲ့အရာပဲเนาะတခြားဒေတာတခြားကိုလက်လန်းမမီတဲ့အရာတွေရှိမယ်ပေါ့နော်ဒီနတ်ဆန်ဖက်အဲ့မျိုးဒေတာတွေမှာကိုလက်လန်းမမီတဲ့အရာတွေရှိအဲ့ဘက်မှာဘလောက်များတောင်ဖြစ်နေလဲခြေရွာတွေမှာဘလောက်တောင်တည်နေလဲပေါ့တချို့ဆိုခြေရွာတွေမှာ
หนีพี่อ่ะมีเทมามาชาวนาในเนธาริชีไอ้มีส่วนเปล่าตองตีเลยแล้วไกลมาส่วนอ่ะเปล่าตองตีเลยส่วนก้าวอยู่ลมไม่ยากเลยเฉลี่ยชีอ่ะคุกก้าวท่าเลยส่วนอายากูเสียอ่ะแต่ชาไต้ปวยเนี่ยเชียนจีเยี่ยงโอจีมาเลยรู้ยี่มีส่งตีเลยไต้ปวยลูเปลี่ยวลูยาวนะสิสิ่งอ่ะอายาตาตีส่งนะวะเนาะพี่อ่ะตีแต่ยายาละรอตลอดยากเลยแต่ยายาเนี่ยรู้ยี่อ่ะดอกแต่ยาจอยมันเนาะในยานี้ว่าเราดูเชี่ยตาก็แต่ยาญาเลยส่วนนั้นมาเนเน่ที่ด่าได้เพียงแม้แม้ที่ด่าคุณญาติเราก็สุดแต่ยาจีเจ็บที่พี่รอเสียงยาวด่าแต่ว่าแต่ยาจอยเชี่ยมันเนาะแต่ช้าจีซ่าลิมันด้วยล่ะสุดเปล่าเชี่ยสุดคงอยู่ร่วมยาวนอกจากคู่ก็มีดมีเนี่ยกลิ้งเงยที่ด่าตีเย่ไต้ป่วยมามีส่งที่พี่ตีส่งนั้นก็มีดมีเนี่ยกลิ้งเงยปอนเนาะตาก็เปไต้ป่วยมันส่วนมีดมีเนี่ยกลิ้งเงยอ่ะที่น่าสงสัยเสียงจีนเลยมันส่วนเลยมีดมีเนี่ยกลิ้งเงยบ่มีส่วนเนาะกูปีดูเรียบไปมีสาบีพิจารณากูปีดูอ่ะไต้ป่วยมันช่วงมีอะไรมาเนาะช่วงนี้เว็บด้วยบ่เนาะแต่ไม่เนาะอาณาเชนเชื่อมงี้รูปย่อยเนาะอารมณ์ว่าเนาะน่ามาเชื่อมันส่วนเลยยาบ่เนาะลูด้าสานามุโหเนเน่เนาะเงี้ยจีพูดลูอัดเดลูมีเนี่ยบ่ตีไปนี่บ่ဟုတ်တယ်ဗျဒီဆရာမပြောရတဲ့အထက်မှာဆိုလို့ရှိရင်ကျွန်တော်တို့ဒီအမျိုးသမီးတွေကလေးငယ်တွေပို့ထိနာတယ်ဆိုတာကဘယ်လိုဖြစ်လဲဆိုလို့ရှိရင်စစ်ဆောင်စခန်းမှာကြည့်မယ်ဆိုရင်လေဒီတချို့ကဖုန်ကြီးเจ้าမှာနေရာရှိမယ်တောလိုင်းမှာနေရာရှိမယ်ပေါ့နော်အမျိုးသမီးတွေခါကြတော့ဘယ်လိုမျိုးပို့ပြီးတော့ခက်ခဲနေကြလဲဆိုလို့ရှိရင်အဲတချို့ဆိုလို့ရှိရင်ကိုဝင်တယ်တွေရှိမယ်တချို့အမျိုးသမီးတွေဆိုလို့ရှိရင်လာစင်ရာတီတမတာလာတာတွေလည်းရှိမယ်ပေါ့နော်ပြီးလို့ရှိရင်အိမ်သာအသုံးပြုမှုတွေပေါ့နော်ဒါတွေကလည်းဒီအမျိုးသမီးတွေတွက်ခါကြပို့ပြီးတော့ခက်ခဲမှုတွေရှိရဲတရတဲ့ခါကြတော့ကျွန်တော်တို့ဆိုကျွန်တော်တို့ရဲ့ဒီတချို့လောက်ဖို့ကင်ဖက်တွေအမျိုးသမီးတွေလည်းရှိရပါတော့တို့ကိုကြည့်ရင်တော့မှဒီရတီတမရာလာခန်းနီးစင်မှာဆိုတို့တွေဘိုက်နာကြတာတွေအမျိုးတွေရှိကြပါတော့တကယ်တမ်းဒီဒီလိုနေရာမှာဆိုလို့ရှိရင်အမျိုးသမီးတွေဒီစစ်ဆောင်နေတဲ့အမျိုးသမီးတွေဆိုလို့ရှိရင်ဒါတွေဆိုနာကျင်ကြိုက်ခဲလာတဲ့အချိန်မှာဘယ်လိုမျိုးဖြစ်ရှင်းနေရလဲပေါ့နော်ပြီးလို့ရှိရင်ဒီမျိုးအသုံးပြုတဲ့ဟာပေါ့နော်အမျိုးသမီးအသုံးပြုတဲ့ဟာတွေဆိုရနိုင်မှုကလည်းအခုဒီ30 29စစ်စင်ရေးမှာဆိုလို့ရှိရင်ဒီဟာတွေဒီပစ္စည်းတွေရနိုင်မှုအရန်ကိုနေပါလာခဲ့တယ်။ကုညီထောက်ပံ့မှုတွေကလည်းဒီအပိုင်းမှာမမြင်ဘူးเนาะမရှိဘူးအများစုကတော့ဒီဖြစ်နေကြတာဆိုလို့ရှိရင်စစ်ဆောင်စခန်းတွေမှာအများစုလူကြဆိုစာဝတ်နေရေးစောင့်နေပါတယ်ဒီမျိုးတွေပဲရှိကြပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဒီပြီးလို့ရှိရင်တစ်ဖက်မှာလည်းဆက်လက်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်ဒီစစ်ဆောင်ခုနပြောရပါတော့เนาะစစ်ဆောင်တွေရဲ့နေရာမှာဆိုလို့ရှိရင်ကျွန်တော်တို့တွေ့နေရတာဆိုတချို့ကတော့စစ်ဆောင်စခန်းဘုံကြီးကျောင်းတွေမှာတွားနေနိုင်တာရှိတယ်။တချို့ဆိုလုံးဝမပြေးနိုင်ဘဲနဲ့တောတွေထဲမှာတွားနေရတယ်။တချို့ကတော့ဒီလမ်းတွေမှာပိတ်မိတာရှိတယ်။တလောကဆိုလို့ရှိရင်လောက်ကန်ကနေပြန်လာတဲ့လူတွေဆိုလမ်းမှာပိတ်နေတာပေါ့နော်။လာရှိုးပြန်မယ်ဆိုပြီးတော့လုံးဝတခြားနေရာတွေတွားလို့မရဘဲနဲ့ကြားမှာပိတ်နေတာရှိရဲ့။ပြီးတော့တလောတုန်းကကျွန်တော်တို့ဒီလောက်ကန်မှာပေါ့နော်။နေဆက်တဌာနပေါ့အဲ့လိုပဲပြောင်းပေါ့နော်။အဲ့နှမှာပိတ်မိနေတဲ့လူတွေတရုတ်အဲ့နေချားဆောင်တက်နေရတယ်မျက်ရည်ရုပ်ဘုံနေနဲ့ပြစ်တာတွေလည်းရှိရဲ့ဒီဟာနဲ့ပတ်သက်ပြီးတော့ဘလို့ဖြစ်လို့အဲ့လောက်ထိတောင်အချိန်နေစိုးနေရတယ်လေပေါ့နော်ကိုရီးယားစစ်ဘေးရှောင်တွေကဘာဖြစ်လို့တလောက်တောင်စိုးရိမ်နေပြီးတော့အခုစစ်ဘေးရှောင်တွေကဘလောက်ရှိနေလဲပေါ့စုစုပေါင်းကစစ်ဘေးရှောင်ရဲ့စုစုပေါင်းကတော့7000ကျော်တော့ရှိမယ်ပေါ့နော်ဒါပေမဲ့ဟိုကိုရီးယားကတိထားတယ်အောက်ထားတယ်ပေါ့ဒါပေမဲ့အဲ့ဒီခါကလည်းစရင်ကတိထက်များနိုင်တယ်ပေါ့နော်ဘာလို့လဲဆိုတော့ဒီတချို့တွေကကျွန်တော်တို့ပိတ်มีนี่แหละหลูได้ชื่อมั้ยบ่นอกตะโชก็จ้ะรอขณะลงอ่ะပြောได้หาส่วนยินเสร็จมาบ่เนาะตะยกก็อย่างน้อยก็ส่วนเราไต้ปวยตะคู่ๆဖြစ်ปัตตนาตะคู่ဖြစ်ตะยกปีโอตั้วပြီးတော့ခုံလုံးလို့ရတယ်ဗောเนาะโควิดกาลကနေစပြီးတော့ตะยกကနေပြီးတော့เนเสร็จตะโจလုံးကိုกาไล่တယ်เนเสร็จตะโจလုံးကกาไล่တဲ့เฉยมาเราก็อี้เนี่ยจังเลยဝင်လို့ไม่อยากဝင်တော့မရတရုတ်ကလည်းပေးမဝင်ပါတော့ဒီကိုဗစ်ရဲ့ကိုဗစ်ကယောဂါကြောင့်ဆိုပြီးသူပိတ်ချလိုက်တဲ့အတွက်ကျွန်တော်တို့ကလည်းဝင်မခံဘူးဒါကြောင့်နေဆက်မြင်းပေါ်မှာပဲသူကနေတယ်ဒါပေမဲ့နေဆက်မြင်းပေါ်မှာနေတော့တရုတ်ကလည်းမကြိုက်ဘူးပေါ့နော်ဒီရဲ့မြင်းမှာဘာလို့ဆိုတော့လေဟက်နဲ့လာတိုင်းမင်းမင်းဖြူဖြူမင်းမင်းမြင်တိုင်းသူကလှုပ်အပေါ်နေမြင်တိုင်းသူကပြစ်ချမှာသူကဖြစ်တယ်ပြစ်ချတယ်ပေါ့ဒါကြောင့်နေဆက်မြင်းပေါ်မှာနေတဲ့လူတွေကလည်းအန်နေများဟိုဘက်ကလည်းတကယ်လို့သူကပြစ်ချလိုက်ရင်သူ့ဘက်ကိုရောက်มาလေသူတို့ကကြောက်တယ်အဲ့အမျိုးတွေပေါ့နော်ဒါပေမဲ့တရုတ်ကတော့အဲ့ဒါတွေဖယ်ဖို့အတွက်စစ်ဆောင်တွေဒီနယ်ဆက်မြင်းမှမလာဖို့အတွက်နေလို့မရဘူးသူကလှုပ်လိုက်တယ်ပေါ့နော်လှုပ်လိုက်တယ်တော့မယ်ဒါကြောင့်ကိုယ့်ရဲ့ပြည်သူတွေကစစ်ဆောင်လာပြီဆိုသူ့မှာကသူတို့လုံခြုံစိတ်ချတဲ့နေရာမရှိဘူးပြည်သူတွေတော့ကဘယ်လိုနေတကယ်ဆိုရင်တိုက်ပွဲတပွဲဖြစ်လာပြီဆိုပြည်သူတွေတော့အရေးကိုကြီးရပေါ့နော်ပြည်သူတွေကဖြောင်ပုံးရပြည်သူရဲ့လူသားစာနာမှုအရေးအတိအကျကြီးရမယ်ဒါပေမဲ့လက်ရှိပေါ်ဆောင်နေတဲ့တိုက်ပွဲက
ดูได้เลยสานามุทับทามุลงว่ามันชิบูโรโรเปียวโรยาเลยพะพะกาไปวะเนาะกุญยเนี่ยรู้เลยอะไรปีดูเทียปีดูไปกุญยยาวะเนาะแต่จังแต่ช่วงอะเราเปียวจ้าไหมวะเนาะเสอานาชิงโอเชิงมงยาไหมสุดเลยยาวะเสอานาชิงโอเชิงมงยาไปไหมกุญยปีดูเลยอะแต่ตัวเจ้าเลยเองเนี่ยเองเนี่ยเปียสีร้อเลยแต่แม่ลูกแต่นี่แต่เชิงมาเปลี่ยนตีเศร้าไหมสุดเป็นลูกเป็นตัวเปลี่ยนตีเศร้าไปไหมวะรู้เลยช่วยเนี่ยสานเนี่ยเปียสีเศร้าทารียากงเปียสีร้อแต่จังดูเด็ดที่ไข่หมุนแนอ่างเป็นลุลุใต้ป่วยตะผู้เป็นลุพอซามแนสุดาหาวนั่นนักไก่ไหนอ่ะต้องเต้นเลยบ่เนาะนอกจากว่านั่นนักไก่เลยก็ไอ้ยะตาเนี่ยเองเนี่ยมาละโคลงเนี่ยมิวบอมาชี้เนี่ยปีดูเรียนเนี่ยมาอากาศเวอยู่ว่าเลยมาลุเต้นมุบบ่ถ้าก็เสียอุบลีโชว์เป้าเลยบ่ตียาเลยอ่ะอ๋อบดูว่าทับยามเลยบ่เสียอาณาชินก็ใต้ใต้ใต้ลุกาวในใต้เนี่ยไหมส่วนเนาะที่อาณาชินเชื่อมุ่งไปทำให้แต่พัฒนาปีดูเรียนอ๋อปีดูเรียนเลยไม่จีบแต่พ่อมาซียาสุซอุบลีเลยไม่จีบุส่วนเนาะถ้าก็เป็นป้าจ้องตีหารีพอสาวเนี่ยว่าเราส่งนอเปียวยังไม่ส่งแชมป์พันนีลาพิลาปงสันเนี่ยอะไรพิลาถ้าเป็นตียี่ดีมาส่วนปีดูเรียเลยไม่เปียวเย่หวานเนาะคู่ส่วนปีดูเรียนั่นนักไก่นักคู่จ้าได้มันนี่เช่นแต่เนี่ยละมีอะไรพี่เนาะคู่พี่เนี่ยเนี่ยอะไรอะจันโอรุเชนลูทูเรนี่เนี่ยอะไรบุพเพเลยเชนลูทูเรียพี่อะไรแต่แม่ไอ้เนี่ยอะไรอะอ่ะยีนว่าดีนั่งแค้นส่วนเนี่ยเช่นหลุดทุเรนี่เนี่ยเองเนี่ยเองส่วนเปียดเลยไอ้มิวบอกเนาะอ่ะคือตีนีส่วนเนี่ยพี่เช่นพี่ว่าตีนีมาสิพอสาวเนี่ยส่วนแต่พักกันเลยกูกันเล่าไก่พักกูตัวลุ่มยาลุ่มตัวเปียดไล่เด็กตัวโบราณบ่แต่แม่ตีนีมาจะพี่น้ำชิวงูลิงไก่น้ำชิวแต่แม่เล่าลุ่มเนี่ยหลุดมีอะไรไอ้มิวบอกเนาะล่าสุดเส้นสายเสียอะไรเปียดลาบ่เนาะไอ้ขาดีบ่ဟုတ်ပြီးလို့ရှင်ကျွန်တော်တို့စက်ကြည့်မယ်ဆိုလို့ရှင်ဒီ1029စစ်စင်ရရပေါ့เนาะတို့စထုတ်ပြန်လာတော့ငါဆိုအထူးဒေတာတက်အထူးဒေတာတက်အဲကိုကန်အဒေတာပေါ့เนาะအဲ့ညာနေစပြီးတော့ခြေမုံသွားမယ်လို့ထုတ်ပြန်လာခဲ့ပြီမဲ့ဒီအခုနောက်ပိုင်းမှာတွေ့မြင်နေရတာတော့ဒီအဲ့ဒေတာတွင်ပဲမဟုတ်ပဲနဲ့ပေါ့เนาะဒီအဲမူဆယ်နမ်ခမ်းတို့တိန်ညီတို့လာရှိုးတို့အဲနောင်ချိုဒီပေါ်တို့အဲ့ထိပါစစ်ရေးကကျပြန့်လာတော့တို့တတ်မှတ်ခြင်းနဲ့အထူးဒေတာတက်ဆိုတာကဘလို့ဖြစ်နေလဲဆိုတာဒါလည်းကျွန်တော်တို့စဉ်းစားစရာတစ်ခုဖြစ်လာခဲ့တယ်ပေါ့เนาะဟုတ်ကဲ့ပြီးလို့ရှိရင်ဒီတိုက်ပွဲအတွင်းမှာဆိုလို့ရှိရင်ဒီလူအခွင့်အရေးတွေလည်းချိုးဖောက်မှုတွေရှိလာခဲ့တယ်ပြီးရင်နိုင်ငံတကာစစ်ဥပဒေချမှတ်ထားတဲ့စစ်ဥပဒေတွေလည်းလိုက်နာမှုတွေလည်းကင်းမဲ့လာခဲ့တာတွေတွေ့ရှိရတယ်ပေါ့เนาะပုံမှန်အဖြစ်တကယ်လို့မြို့တွင်းစစ်ဖော်ဆောင်မယ်မြို့တွင်းမှာစစ်တွေလုပ်မယ်ဆိုလို့ရှိရင်ဒါ P2 ကိုကျိုးပြီးတော့တတိပေးရမှာတွေရှိရလေเนาะဒါပေမဲ့အခုဒီလိုမျိုးတိုက်ပွဲစစ်စင်လာတဲ့အခါမှာမြို့တိမ့်မယ်ဆိုလဲထုတ်ပြန်မှုမရှိဘဲနဲ့မနှက်ဖြန်လှုပ်လှန်လှုပ်လိုက်တယ်အခုထားလုံးလှုပ်လှုပ်လိုက်တယ်ဆိုတော့အခုခါကြဒီမြို့ P2 တွေကပဲကြားထဲမှာခတ်နေပြီးတော့ဘယ်ကိုတွားလို့တွားရမှန်းမသိဘဲနဲ့လက်နက်ကြီးတွေကြောင့်ရောတေဆုံးတာတွေလေရင်ကြောင့်တေဆုံးတာတွေဒါတွေကအရန်များလာခဲ့တာပေါ့เนาะဒီဟုတ်ကဲ့ဒီအထက်မှာဆိုလို့ရှိရင်ကျွန်တော်တို့လူအခွင့်အရေးပေါ့เนาะလူအခွင့်အရေးချိုးဖောက်မှုကြည့်မယ်ဆိုတော့ဘယ်ဟာတွေရှိမလဲပေါ့ဒီသက်စင်နဲ့ဆက်ခွန်စစ်စင်ရေးထဲမှာအခဏတော့လူခွင့်အရေးချိုးဖောက်မယ်ဆိုရင်တော့ခဏတော့ပဲရဟတ်လေရင်တုံးတာပြည်တွင်းစစ်မှာ तू ကလေရင်တုံးပိုင်ခွင့်မရှိဘူးပေါ့เนาะတစ်အချက်နှစ်အချက်အရက်သားနေအိမ်မြို့ထဲမှာနေပြီးအကာအကွယ်ယူပြီးတော့လက်နက်ပြစ်ရမ်းတာတော့ဆိုမပြစ်လို့ရဘူးပေါ့เนาะဒီလက်နက်တွေကလည်းဗီဒူထဲကိုပြစ်လို့မရဘူးဆိုတာရှိတယ်။နောက်တစ်ခုကဒီလက်ရှိမှာဆိုရင်လောက်ကင်မှာဆိုရင်လည်းဟာကိုကန့်လောက်ကင်တက်ချမ်းမှာဆိုရင်လည်းအဲစစ်မှုထမ်းခိုင်းတယ်အသက်မပြည့်တဲ့ကလေးတွေကိုစစ်မှုထမ်းလာတာတွေ့တယ်။အဲ့ဒါတွေပေါ့เนาะပြီးတော့လူထိခိုက်မှုနည်းအောင်သူလောက်ရမယ်ဆိုရင်စစ်ဥပဒေရရှိတယ်။ဒါအောင်လဲသူကမကြည့်ဘူး။ကျွန်တော်တို့ကတော့အခြားတော့မြ мян အာနာရှင်ဖြုတ်ချရေးဆိုပြီးတော့မြ мян ပွဲသိမ့်ပြီးတာပဲမြို့သိမ့်တိုက်ပွဲပြီးရင်ပြီးတာပဲဆိုတဲ့ဟာပေါ့ဒါပေမဲ့ဒီအထိခိုက်နဲအောင်ဘယ်လိုလုပ်မလဲဆိုတဲ့ဟာကိုကျွန်တော်တို့ကတစ်ဖက်စဉ်းစားတင်တယ်ပေါ့နော်လက်နက်ကင်တိုင်းပေါ့ဒါပေမဲ့ဒီအရေးတွေရောကျွန်တော်တို့လူခွင့်ရေးလုပ်တဲ့လူတွေရောဒါတွေကိုပြန်ကြည့်နေလားပေါ့လူခွင့်ရေးလို့ပြောနေတဲ့လူတွေရောဗီဒူတွေတည်ဆုံနေတဲ့အပေါ်မှာရောပြန်ကြည့်လားပေါ့ပြီးရချိန်ကျရင်အတိတ်ကဟိုဘက်ကမြို့ပေါ်ကနေတက်လာမယ်ဆိုရင်ရဟတ်ရင်ကတော့မြို့ပေါ်လာမှာပဲဘာလို့လဲဆိုတော့ तू ရဟတ်ရင်ရှိအောင်ရဟတ်ရင်တုံးမယ်ဒါကြောင့်မြို့မှာကလူတွေလူများစုနေထိုင်ရတယ်ပြီးတော့လက်ရှိဖြစ်နေတဲ့ဟာတွေကစစ်ဆောင်စခန်းကိုလက်နက်ကြီးကြတာအဆိုးဆုံးပေါ့အုံလိုက်တင်းလိုက်တိမ်မဲ့ဟာလေးပေါ့နော်အဲ့ဒါဟာတွေကအရန်ဆိုးွားတယ်ပြီးတော့ခဏလုံးပြောတယ်အသက်မပြည့်သေးတဲ့လူတွေ16နှစ်လောက်ဆိုရင်17နှစ်လားမသိဘူးတစ်ခေါက်တွေ့တယ်အဲ့ဒါတွေကစစ်မှုထမ်းခိုင်းနေပေါ့နော်စစ်ရေးပြင်းလာတာမြတ်စစ်ရေးအချိန်ကအရန်ပြင်းလာတယ်စစ်ရေးတွေကရက်ရှည်လာပြီဆိုရင်
ที่หากะบอราซวยละอเปียงไซบอราซวยละใช่มั้ยสมุทรแทงไข่น่ะได้ใช่ล่ะมั้ยบ่ตีอ่ะเลยบิดูด้วยทุกข์ตะคู่ผิดล่ะมั้ยหมุนทุ่งหมุนโบตะคู่ผิดล่ะอะคือส่วนโหตะล้อก็ MNDA ก็เลยจ่อญาไล่เลยอัตตะ16นิดปี้ดูได้หลุမျိုးไม่ย้วยตู้เยอธุเตตาติดหลุบอกเลยเอ้มานี่ได้หลุสมุทรแทงอ่ะมั้ยหลุบอกเลยอธุเตตาติดกูบอกไล่เฉยมามงโกก็ป่าแล้วเต็มนี่ย่อป่าเลยกูไข่ผักก็ตูอ่ะตะจ้อป่าเลยป่ะเนาะอธุเตตาอะยังน้องอ่ะอธุเตตาติดกูกั่นเตตาก็ดีเนมี่มาป่าแค่ป่ะเนาะだแม้อะคู่เฉยมาตูรู้ซ้วยแท้ท่าตุ่ยเลยป่ะเนาะだจ่องดีเยเนมี่อีลาลายาส่วนเนาะบาดิผิดลามเลยป่ะดีสมุทรแทงน้องอ่ะตูมีတော့อธุเตตาติดมาณีทายเนี่ยหนูမျိုးใต้ชั้นเป้พี่ๆบลาวเป้พี่ๆปะโอ้เป้เป้อกုံลงปะมาเป้พี่ตู้เยเตตามาณีได้หลูใต้อ่ะสมุทรแทงอ่ะมั้ยตู้อမျိုးตาอ๋ออမျိုးตะมีอ๋ออัตตะ16นี่ปี่ลาตูใต้มาสมุทรแทงอ่ะมั้ยだใบแม้ไอ้มา2รอบฉิแค่มั้ยสู้ทุช้าราตะคู่อ่ะอမျိုးตาเนี่ยอမျိုးตะมีฉิมั้ยสู้อမျိုးตะมีอยู่อยู่มั้ยโหลตูรู้ပြောเลยだเนี่ยยังทุช้าราวะตูสิว่าบ้าจ้องอမျိုးตะมีอยู่อยู่แล้วโหลเบ้တော့อမျိုးตะมีตัวซี้กู้แท้เนี่ยมาสิยีตั้วผู่ล่ะสู้บ่เข้าปูบ่เนาะด่าเลยอ่ะแหละตู้ผีจ้าได้ปอมาฉิล่ะบ่เนาะไอ้ด่าเลยจ้าทุช้าเลยบ่เนาะพี่ก็2รอบฉิ่งตะรอบบ่เนาะตู้ไอ้หลุรอပြောเลยบ่ดาแม้อคุรอเสร็จแล้วอเปียงไซบอร์ดาซ้วยเลยบ่เนาะโหเปลี่ยนล่ะได้หลุยเปียวตันยะสู้ยขอตั้วเลยบ่นั่นน่ะไก่อ่ะขอตั้วเลยบอร์ดาซ้วยขันยะเลยด่าเลยกูไม่มีอ่ะไอ้ตีตาตีอ่ะกูโฟนไลน์ไม่อ่ะอินเทอร์เน็ตไลน์เนี่ยคักแค่ถ้าจังดีเยลูกคุณชูพ้อมูอ่ะเนาะล้อเล่เซ็งอ่ะเนาะอําซงแชมเหมี่ยวเดต้าผิดเลยป่ะอืมโอเคป่ะ MMDAA ป่ะเนาะสมมุติกောက်ตาก็ที่อัตตะ16นี่ก็เนี่ยซะไปแล้วอธุเดต้าติดด้วยมาณีทันดูเลยอารมณ์ก็กောက်เลยลูกตัวก็ပြောเลยดูပြောတော့ดีตะชู่จุนโดยะที่ละล้ำมีตะหลอกตะดินย่าနိုင်ตะหลอกဆိုလို့ရှင်တိန်ညို့ที่လဲအဲ့ဟာကလေးငယ်တွေကိုအမျိုးစစ်မှုထန်ခိုင်းတာလို့ရှိရပေါ့เนาะဒီနေရာမှာဆိုလို့ရှိရင်ကျွန်တော်တို့ဒီနေရာသတ်စင်စားဆရာတခုကတို့တို့ရဲ့အထူးဒေတာတစ်ကဒီတိန်နေที่ပါလာပြီလားပေါ့เนาะတိန်နေที่ကိုတို့တို့ယူဖို့အမျိုးအစီအစဉ်ရှိတယ်လားပေါ့เนาะဒီဟာတွေလည်းဖြစ်လာတယ်ပေါ့เนาะဟုတ်ကဲ့ဆိုလို့ရှိရင်အခုတစ်ခါမှာကျွန်တော်တို့ဒီMMDA ရဲ့ပြောရေးဆိုခွင့်ရှိသူလေးကြားဝင်ရတို့တို့စိတ်ရအခြေအနေနဲ့စိတ်ရကောက်မှုဒီစစ်မှုထမ်းတဲ့အချိန်မှာဘယ်လောက်ကနေစထမ်းလဲဆိုတာသူရဲ့ပြောဆိုချက်အရာကိုကျွန်တော်တို့တစ်ချက်နားဆင်ကြည့်အောင်ပါ။အထူးဒေတာတစ်မာမီတင်းနေထိုင်တဲ့ဒီအရက်သားများအနေနဲ့အရွယ်ရောက်ရင်16နှစ်ပြည့်ရင်စစ်မှုထမ်းရမယ်ဆိုတဲ့မူဝါဒတော့ရှိတယ်ဗျ။လူမျိုးခွဲခြားတာတော့မရှိဘူးဗျာနော်။ဟုတ်ယောက်ျားလေးမိန်းကလေးတော့ခွဲခြားမှုတော့မရှိဘူးပေါ့နော်။ဒါမဲ့ဒီမိသားစုဝင်တွေကိုတော့ကျွန်တော်ကလည်းလိုက်ပြီးတော့စစ်ဆေးတယ်ပေါ့။တူကြီးတော့တာတူကြီးတော့သမီးဆိုတဲ့ဟာကိုတော့ကျွန်တော်လည်းထမ်းခိုင်းတာတော့မရှိဘူးပေါ့နော်။အကယ်၍တအိမ်မှာအသား၂ယောက်ရှိတယ်ဆိုရင်တယောက်ကတော့ထမ်းရမယ်ပေါ့အကယ်၍ဥသာကလေး၅ယောက်ရှိရင်တော့၂ယောက်တော့ထမ်းရမယ်ဆိုတဲ့မူဝါဒအတိုင်းလုပ်ဆောင်နေတာပါဗျဒါကနောက်ပြီးတော့ကျွန်တော်တို့ဆက်ကြည့်ရမယ်ဆိုလို့ရှိရင်ဒီနိုင်ငံတကာရဲ့humanitary law ပေါ့เนาะ international humanitary law အရာပြဆိုထားတဲ့အရာဆိုလို့ရှိရင်ဒီဂျနီဗာခေါ်ထဲကနေပြထားတဲ့အရာဆိုလို့ရှိရင်အစိုးရတက်မတော်ကလွဲပြီးတော့အသက်15နှစ်ပြည်တာနဲ့စစ်မှုထမ်းခေါ်လို့ရတဲ့အခွင့်အရေးကအစိုးရတက်မတော်ပဲရှိရပေါ့เนาะတကယ်လို့လက်နက်ကင်တိုင်းရင်းသားလက်နက်ကင်တွေဖြစ်ခဲ့မယ်ဆိုလို့ရှိရင်ဒါ session နဲ့ session နဲ့အထက်မှာပဲဒီစစ်မှုထမ်းဆောင်ဖို့ခေါ်ယူခွင့်ရတယ်ပေါ့เนาะဒါကလည်းဒီ MMDA ဘက်ကနေဘယ်လိုမျိုးချိုးဖောက်နေလဲဆိုတာကိုဒါတော့စဉ်းစားစရာတစ်ခုပေါ့เนาะဟုတ်ကဲ့ဒီဆက်လက်ပြီးတော့ဒီအကြောင်းနဲ့ပတ်သက်ပြီးတော့ပေါ့เนาะဒီ16နှစ်ဆိုတာကကလေးပဲလို့ပြောလို့ရတယ်ပေါ့เนาะဒီကလေးတွေခါကြတော့အခုချိန်မှာဆိုတော့ကိုယ့်ရဲ့ဖွံ့ဖြိုးမှုကိုယ့်ရဲ့အိမ်မက်တွေရှာနေတဲ့အချိန်လည်းဖြစ်တယ်ဒီလိုမျိုးစိတ်ရင်းမှာအကြောင်းပြချက်ကဒီစစ်အာဏာရှင်ဖျောက်ချရဲ့အကြောင်းပြချက်နဲ့ခေါ်ပြီးတော့ကလေးတွေကိုဒီမျိုးစိတ်ရင်းခေါ်ဆောင်တဲ့အချိန်မှာဆိုရင်ရောဒီကလေးတွေအတွက်ပေါ့เนาะအနာဂတ်တွေကဘယ်လိုဖြစ်သွားမလဲပြီးလို့ရှိရင်ဒီကလေးတွေကစိတ်ခံစားချက်ကဘယ်လိုမျိုးတွေရှိလာနိုင်မလဲကြီးထွားလာတဲ့အချိန်မှာတို့တို့အတွက်စိတ်တန်ရာတွေဆိုတာရောစိတ်အခြေအနေရောဘယ်လိုမျိုးဖြစ်လာနိုင်မလဲဆိုတာဒါလေးနည်းနည်းတော့တုံတက်ပြပါလားဗျအဓိကတော့ဒီ international မှာဆိုရင်တော့ဒီ16နှစ်ပေါ့เนาะ16နှစ်ကတော့ခဏလုံးပြောတော့ဖွံ့ဖြိုးကာစားချိန်ပေါ့เนาะကျွန်တော်မြန်မာလူပြည်မှာဆိုရင်တော့16နှစ်ကတော့ကလေးဘာမှမတိသေးအရွယ်ပေါ့เนาะအခုမှဖွံ့ဖြိုးကာစားအရွယ်ပေါ့เนาะသူများနိုင်ငံမှာဆိုရင်တော့တော့ရှင်လို့မရဘောဒါမဖွံ့ဖြိုးသေးတဲ့နိုင်ငံပေါ့เนาะပြီးတော့ဒီလက်ရှိမှာကတဖက်ကလည်းဗာပြောလဲဆိုတော့ငါတို့ကစက်တက်ကို
อาณาชิงผิวชาปุ่นเชียงยาวปีอัตบีจิพิจิมพิจิพิจิแล้วดูรูคิมไซโดงารู้ยตากะกับอาณาชิงผิวชาหมู่เวอาณาชิงผิวชามาเวงารู้ลูชินเนปันนายาวเมงารู้ลูชินเนฟัทเวยาวเมงารู้ลูชินเนยาวยาเมวะเนาะอะคู่ดาเป็นแม่ดิเปียวยาเมซุนเนาะกูลูชินเอาเล่นนักไก่มีไตอยู่เลยบ่อันนี้ว่าเราอารมณ์ว่าเปลี่ยวสุดละลุยอัตราชีสกาวัยมาสกาเปลี่ยวบ่แต่ไม่คุณเราไปยังหมดกูรู้ชินได้หันเล่นนักไก่ช่วยแต่มายามเองตาเจ้าเล่นนักไก่ไต่พูดด้วยลูลูตาว่าคุณว่าบ่เนาะ human resource บ่เนาะลูตายิ้มลูอัดเลยตาเจ้าดูว่าคอมาบ่ปีดีเอไต่พูดด้วยมีเพียพูดด้วยสุดละไอ้เชิงมากะเสียอันนากูเชื่อเชื่อโมเมนลูเรียรออัดเลยน้องจะเชิงจะน้องนักเซนเนี่ยจีเอลุงเนี่ยจะเอาคุณชักกะลีเลยจะมันได้ยาวงสี่ปีด้วยเสมาน้องเซนนี่ใจแบบเช่นไรน้องเดเซนนี่ใจมั้งเนาะอาณาเชนเนี่ยพยองยาวอ่ะวิแต่พักก็จะโชว์สวยเนี่ยบ้าจะมันได้ยาหน้าก็ไม่ใช่มาเว้ยสิบปีบ้ามันลงลงยาถ้าเป็นแม่น้องงานเดเซนเนี่ยอัตเซนนี่ก็เลยสั่งงานในปีละไหมจะจะเทวินว่าไหมแต่แม่ตู้ด้วยหน้าก็เลยไม่ใช่กูว่าน้องเด็กเมียมาปีอยู่เปลี่ยนตีเศร้าตีเศร้าได้ใช่ไหมลุงเองไม่ใช่หรอกตัวขอเรียกอะไรไม่ใช่หรอกไอ้เช่นเมียมาปีอยู่เป็นลุงเปลี่ยนตีเศร้าจ้ามเลยวะไอ้ลุงมีวะเนาะทำไมตีลุงเรียกอะไรซึ่งทราบผลลัพธ์ปะเนาะไต่เช่นเด็กเช่นไต่ลุงยาไต่ปะเนาะทำไมแต่พ่อมาเลยลุงเองเรียกนักแก่กูชีพไปพวกยันลุงอัดเลยลุงเองเรียกคุณเช่นมาเนาะอาณาชิมเชี่ยวจ้ามังรู้สกัดพี่เอาไหมสุริหาเรียกยันกูอาตัดสิเลยยาวเนาะลุงเอ๋ด้วยลุงเอ๋เรียกเลยอาณาชินไต่เพียวยี่สุดเลยมายันปาลานะเท่านั้นสติสอาณาติงบีเราไปมาปาลาวเนาะคุณส่วนเนี่ยลุงเอ๋เรียกก้องสาวน่ะยาลาเลยแต่ไม่แต่พ่อมาหน้าแก่เงี้ยเลยชี้เลุงเอ๋เรียกเลยเน้นเงี้ยเงี้ยไปบนลู่อัดเด็บประตูลู่เป็นยังไงแต่ผู้ด้วยจังแต่ผู้ด้วยปอนอปีเช่นจังเป็นยังมันได้เนี่ยไปรู้มาตีสาวลุงไม่ยาวเนาะนั่งจะเชยมาไปรู้เพื่อนละแต่ไม่รออโกอโกนว่าเราตีสอาณาเชยมุ้งยี่มาเนาะเชมงพูดด้วยไปจะได้หาเราติ่งเซนซาจ้าวเนาะว่าส่วนแต่เต้นตะปุ่นเต้นไรสิตะกัดตีอารมณ์เปลี่ยวใจตาเป็นแม่ลูเตี้ยตีป้าเจ้าหัวมันแน่จ้าเลยจะน้องอีกตาเลยตีอะตลาดตัวมาอีกกู้เสียเดียววันนี้เลยลูเตี้ยมาชิวสิตะกัดตีหัวตาจ้าเลยสิตะกัดตีดูเปลี่ยวใจเลยวะเนาะตาเป็นตีสี่มาลูเรียยังหัวปีสันเนียอยู่วะเนาะอะไรจังต้องได้พูดรู้อะไรดูเรียกตาชี้ในเนียมาอาคาเกย์อยู่พี่ยามันเล่าพูดเอเยตาชี้ในมาสี่ยี่มาพอพูดเอเยนรู้ชี้เอเยนว่าบ่เนาะรู้อะไรบ่อะไรมาพอเต็มบ่เข้าไปเลยนี่เราเชื่อดีเนียมาจนเราลูตาลูตาเชื่อสานาเท่าทามุอันนี้เนี่ยเปลี่ยนจีเมสุเลยดีไต้เว็บเสด็จก็ดีแชมป์ยับเสด็จแชมป์ต่างมังอารมณ์เนียมเขาได้ด้วยจ้ากูว่าไอเนี่ยมันมาแข่งยาได้หลุดเฉยๆพี่รู้ใช่ไหมออนไลน์บอกมีเดียบอกมาแบบด้วยเนี่ยได้ใช่ไหมดีไฮโอกูรีพักกันเนี่ยมาแข่งยาได้หลุดเพี้ยรอดาวไอ้ยังแข่งสามูดิมาชี้จ่อเพี้ยรอบอเนาะอันดีกาดีอาณาเชียงพิโอชามะเสร็จแต่เต็งอารมณ์พิโอเมเสร็จแต่มาชี้มาเพี้ยเมสุดแล้วไอ้อะไรดีไอ้ไอ้ไม้สักไอ้ยังจีลาบอเนาะอ๋อมงอ่ะไอ้ยังจีลาอะไรชี้เลยบอเนาะแต่พักมาจันทร์รู้พักกันเนี่ยมงหน้ากันเลยมงบอเนาะมาชี้เสียจันทร์เลยมาชี้เสียจันทร์แต่แม่จันทร์รู้ดีแต่พักมาเลยปีตูเร่เช่นๆบ่เนาะตะแฟมาเปลี่ยนแย่หญ่าไปเต้นไหนบ่เนาะที่ลั่นหน้าไก่ตะแฟดิอันนี้เนี่ยแหละเปลี่ยนรอแย่แย่หญ่าไปเต้นไหนที่ลั่นหน้าไก่เนี่ยแหละอะคู่ลงนี่ดาก็ห่อเยห่อห่อก็ห่อเยลาบ่เนาะอะคู่กูโลฉิ่นพวกอั่วแน่ไปกูลงนี่ดาล่ะทีปีตูเร่ไม่จี้ดอกบุล่ะถ้าแลซินซ้าเสียผิดดาบ่เนาะทีပြောน่ะเต็นสิอานาชินผุชะเยสุบิ่มแม้ทีกูโลฉิ่นเนี่ยอะอย่ากูเว้ยกูไต่ไข่นี่ไปแล้วทีหากูอู้สิอู้ติบ่ပြောနေတာလားဗောနော်ဒါဆိုတော့ဒီအဓိကအဖြစ်တော့ကျွန်တော်တို့ဒီ B2 တွေဗောနော်အများအားဖြင့်တော့ဒီ B2 တွေကပဲကြားထန်းနေမြင်စားပင်အဖြစ်ခံနေရတယ်တိုက်ပွဲမှာလည်းတည်ဆုံးမှုကလည်း B2 တွေအများဆုံးဖြစ်နေတယ်ဗောနော်ဟုတ်ကဲ့ဒီနောက်ဆုံးအနေနဲ့ဆိုရင်ဟောဆီမန်အနေနဲ့ဗာများထပ်ဖြစ်ဆက်ပြောချင်တယ်ဗျာနော်ဒီကတော့ B2 တွေကိုကြည့်ဖို့ဗောနော်ဒီလက်ရှိမှာရှမ်းမြောက်ရဲ့တလအတွင်းမှာစစ်ဆောင်က700จบขึ้นล่ะอะไรโหเลยตีฉาพี่โหเนาะที่ตะหลอกยาได้อีตั๋วก็ม้งถั่วล่ะบ่ตาเลยก็เลยยังก็ซูว่าได้หาบ่เนาะหนูยีตีได้ถ้าจ้ะเล่นนักไก่นี่ได้หลุดท้ายก็
ลูทูกูเนี่ยหนาวเท่าอย่างไหมลูทูไม่ใช่เนี่ยตัวไม่ใช่อยู่บาลูเซนลูทูก้าไปอดีกาอดีกาลูทูก้าไปตัวปีอะไรปีเสียอะไรลูทูเปล่าเลยส่วนตัวว่าแต่ละแต่ละสักจีก้าก้าเลยปีอะไรแต่ยังนั่นนักการส่วนสุดแต่ส่วนคงละก้าเลยปีอะไรแต่เป็นแม่ลูทูไม่ใช่ลูทูไม่ใช่ตัวเลยยัดตีลมยาวแต่จังลูทูโอจีพูดเลยเด้ลูทูว่าอันเล่ามันเล่ายามาซ่ายามไปด้วยลาจุยมาเลยอะคุณผู้อันเล่าก็ร้องเปียดเลยแต่จังลูทูโกเป้เงี้ยพูดเลยเด้แต่เป็นแม่ตะคุโรชิอะวะพี่เอ๋มสิอาณาตะเคโรตะเคโรเปียดเต็มละทีเย่เมื่อไปสิ่งนี้ตะเคียนของสิอาณาเชื่อมมาละบ่เนาะตะเคียนเป็นรถที่สะดวกมาเลยวะจ่ายแต่ละกว่าเยอะเชี่ยวไหมส่วนดีลูเรียน้ำเนี่ยสาบุบามชีโรทีเย่เชื่อมเยอะตะโจวะตะโชยส่วนสิเชียงเรียเลียยิ่งยิ่งตีน้ำไม่เชื่อมเพื่อไม่ยิ่งตีไหนเชื่อมเยอะก็ลูเรียคุ้มมาสิเชียงเรียละมั่งเนี่ยบางเมียส่วนสิเชียงเขียนลูพี่เลยแต่ยินดาชิ้นชิ้นแต่เพื่อเจ้าเนี่ยเชียงเรียเลยแต่ยินดาเนี่ยสิ่งสิ่งต่างเนี่ยใต้โลกเลยช่างเขียนอะไรแต่เป็นแม่ดูรู้มาตีหาเรียพิบแต่เป็นแม่คู่ลมอยู่ใต้ป่วยพิจารกะมาจงบูเรียหาดูจงเขียนอะไรตีส่งเนี่ยยาเลยสิ่งต่างยาเลยมีอาส่งยาละปีดูไปตีปีดูเลยตีร้อยปีปีดูเลยไม่ใช่ร้อยเนี่ยแต่มียี่อ่ะเป็นรูปยันลงมาเลยแต่จังมาใต้ไข่น้ำหูปีดูเลยที่ไข่เนี่ยเอาใต้พุทั้งสูงเช่นเดียวกันเนาะที่ตายน่าเล่นนักไก่เนี่ยเนี่ยตายน่าเล่นนักไก่เนาะสุดแต่ก็ลีจังปงเจียอะไรเยอะทั้งเช่นเดียวกันเนาะมาห้องปีดูเรียร์เนาะอารมณ์ว่าตีร้อนไหนเนี่ยบ่เจ้าส่วนสู้วิ่งเนี่ยเนี่ยส่วนยังว่าพี่เดียวบ่แต่จังลีจังปงเจียได้ไข่ตาเลยว่าบ่พี่อ่ะที่ปีดูอากาศเวียดาเลยสุดแต่ก็ว่าปีดูลูดาได้ลูดาเลยพับพับบ่เนาะกองนู้นนับพับลงตับพับหูเปล่าละมั้งที่เล่นนักไก่อารมณ์หูเปล่าละแล้วโอ้ไม่รู้พูดว่าเนาะซื้ออุปเดียบาลเลสว่าจีบีพูดอะไรเลยรู้อะไรแต่คู่ว่านับตะเคียนฮะเนาะมาเตี้ยวตามแม่แต่ยายาเลยเชียบยันเล็บยันเนี่ยพ่อเอาไปรู้ยัดจำตีลูเลยฮะพ่อเอาแต่ปดูว่าชาจุ้ยมันเลยน้องตะเคียนมาตีลูเลยโอ้ปดูลาบีอ่ะชาจุ้ยมันเลยปีมันเลยแต่ปดูว่าไม่ชิวดูเวขันดูเวสามแม่ปีดูว่าปีดูเวอะจังใต้เว็บพอสาวเนี่ยลูเลยอารมณ์ของพี่ชนะก็อายัดตาอธิไข่แน่อ๋อเนเองดิมาเพี้ยซีอ๋อด้วยบ่เนาะอะไรเดียวลูกปีผู้ท้องสูงเช่นไหนบ่เนาะโอเคป้าโอเคป้าอากูสูรเชียนจันนอเนี่ยฉันจันนอเซียนมาบ้านเอดีตานางเซียงหนุ่มโดนเนี่ยปูปามีรอบ่เนาะดีแต่เซนัสคนสิ้นเสียงตะลาพี่ด้วยได้เช่นมาบารีพี่ด้วยแค่เลยดีเท่ามาจันนอโลบารีสิ้นซ้ำเลยปลุมยศตะเล่าสองเต็นเลยดีเนี่ยมาจันนอโลปีดูเลยปลาที่แค่นี้นานนี่แหละสุดากูซื้อเนื้อตัวจ้าละพี่ได้บ่เนาะโอเคป้าอากูดีซื้อเนื้อเวลดีน้ำไปยันนาคุ้มพี่บ่บ่เนาะฉันจันนอเซียงกูจิชูอาเป็นเนี่ยตัวตาเชียงอาลงเลยกูยี่จะมาจีนเสียอีฉันน่าจีนเนี่ยพี่ส่งจ้าบ่สีลุสมุนจางกลางไล่บ่เลยเนี่ย